စီရနဲ့တာမီစီရနဲ့ခုကျမဖုံးမဟုတ်ဘူးလေထဲ့ပေးရလူရဲ့ဖုံးကိုတောင်းလာတဲ့တရားတော်ပွဲမရှိပါဘူးဝေးကြီးရဟုတ်ပါစားပါပြီဝမ်းလည်းပါဝမ်းလည်းပါလေသူပြရကပြောတာနားထောင်ပြီးပါနော်ဟုတ်ကဲ့ပါဒီဆိုင်ကကြာနေတော့စားရနော်ခုကျမစားရနော်ကိုကြီးရနော်တော့မာရပြလက်ဝမ်းစာပစ်ချိန်ပါလေနော်တူးလက်ဖြစ်သွားပြီပဲနော်ဟုတ်ပါဘူးဒီမဲ့တိတ်ကြီးတို့ဟုတ်ကဲ့ပါအကွေမင်္ဂလာပါနော်ဦးကျမကိုရဲကြီးကမဟုတ်ဂေါ်လီပြောတာလေအာရိုင်းတယ်လို့မဖြစ်ဘူးမဟုတ်ဗျာနော်ကျွန်တော်တို့ကအကွေဒီမှာပြင်ဦးကျမလိုက်မေးတော့ဖြေပြရတယ်အမပြောတော့ဦးကျမပေါ့ကောမဖြေပြရတယ်အချစ်ဦးနော်ဦးကျမကျွန်တော်ကိုရဲကြီးစိတ်ဆိုးွားကြီးဥလက်ပါဟုတ်ကဲ့ပါကိုရဲမင်္ဂလာပါနော်ဒူးလက်ပါဗျာနော်ဟုတ်ပဲမင်္ဂလာနဲ့လည်းခင်ပါဟုတ်ကဲ့ပါတူပါဟာအဲ့ဒါတော့နော်လက်တူးဆောင်းတဲ့ချိန်ပါဗျာနော်လက်တူးပါဗျာဟုတ်ကဲ့ပါအားပေးတဲ့ဝါသနာရှင်ပြောချင်သီးတော့ကျေးဇူးတင်ပါတယ်နော်ကြပါလေထိုင်းလည်းအပိပါဂျပန်လည်းအပိပါဟုတ်ဒီကိနေရပြောလိုက်မယ်ညီနော်အားပြတာကျေးဇူးတင်ပါခင်လာတယ်ကိုပြောလိုက်ပါမယ်ရေဆက်ကွင်းကိုလာခတ်ပြပါတော့ကျမိုက်ကူးဆက်ကြပါခင်လာတယ်ကိုရေဆက်ကွင်းမှာလာခတ်ပြပါအောင်တငယ်ချင်းနဲ့ရေပိုင်ရင်ဒါဘင်နာနေမို့တော့ပါဦးနော်တွောင်းတွောင်းလင်းမှာစိတ်ဆိုးရင်ကိုဘူးနဲ့တိုင်ပြောမယ်လေကိုရဲကြီးကဦးကျမစိတ်ဆိုးရင်ကိုဘူးနဲ့တိုင်ပြောမယ်လေဝေးသွားပါလေနော်ဟုတ်ကဲ့ပါဗျာလေခွာချက်ဝေးသွားရနော်ဦးပြောင်းနေဦးကျမနဲ့ဘောမဆိုမြတာဆိုင်ချဲဦးကျမပြောရနော်စော့ရဲပါလေနော်ဦးပြောင်းကျော်ဦးကျမကျော်စာပဲချိန်မအောင်အော်ငါမကြော်ရကြအလိုက်ထဲမှာပြောဒီမှာလိုက်ထဲမှာပြောဟုတ်ကဲ့ပါအေးကိုရေနော်ပြောင်းတော့ထိုင်ဖို့ဒီပလိုမတ်မင်္ဂလာပါရေနော်ဟာငါအရှင်လေးလဲဆရာရဲထက်အောင်နာမည်ပြောလိုက်ပါဦးဟုတ်ကဲ့ပါအကိုကြီးမင်္ဂလာပါနော်အော်ဝေးရမီတုံးအောင်ယောက်ျားတောက်လျှောက်ကိုဝေးနေလက်တူးပါလက်တူးပါဗျဟုတ်ကဲ့ကျောင်းနံပါတ်၄ရရှေ့ရထိုင်နေဘယ်သူလဲတဲ့ရှေ့ရတော့ဦးကျမပါနော်ကျောင်းနံပါတ်၄စကားများလိုက်ကိုယ်ကြောကြောတဲ့ဟာဒီဘလာကြီးတာမကျမနဲ့အပေးတယ်ရှေ့နံပါတ်၄ရပြီလေမကြီးလားနံပါတ်၄တော့မပါဘူးဦးမအပိုးပြောရတယ်လားနံပါတ်၄မပါဘူးအပေးနေရပါရင်နံပါတ်၄မဟုတ်ကိုမကြီးကိုအိုက်တော်မူတာအပေးဦးကျမဘယ်လိုလဲတော့စကားနာတော့နေပေါ့ကနာတော့ဘုပြောတဲ့လူကတော့ကနာတော့အားပေးပါကိုကြိုက်တဲ့ပရိသတ်အောင်နော်ဟုတ်ကဲ့ပါမောင်မေရဒီတိုင်းပဲဟုတ်တယ်ဗျာနော်ဒါပြန်ခွဲဆိုပေမဲ့ကျွန်တော်တို့ဒါခရင်နှစ်တစ်ခုပွဲတော့ဖြစ်တယ်တော့နော်ဒါဒီနတ်ပတ်ဝန်းကျင်လူပဲအဓိကတော့ကျွန်တော်ဒီမှာကိုင်းကလူစီရင်အဓိကဟိုထိုင်းနေနဲ့ခြေစားပွဲဆိုဒီကိုင်းကလူရန်ဖြစ်ပါတယ်နော်အဓိကလူတွေကပို့ပြီးတော့ခြေစားပွဲတွေပို့စိတ်ဝင်စားတယ်နော်ငွေကြေးရလောင်းကြေးပဲဖြစ်ဖြစ်มาท้ายน่ะขัดตาพี่กูประมาณกูลาอาไปจ้ะแล้วดิมาจ้ะတော့แล้ว3ก็มีกูป่วยแล้วဆိုတော့ဒီหน้ามาဟိုအလုတ်အားလဲလူတွေလောက်ပဲရှင်းသမားကြီးအများကြီးလောက်ပဲရှိတယ်ပြည့်တက်နေနေချင်းဖြစ်ပါလေเนาะဟုတ်ပါဘူးဦးကျမကတန်ခိုးလူဦးကျမလာဟုတ်ကဲ့ပါထွန်းလင်းကြော်ရေเนาะအခက်အိုက်တော့ပါတယ်ဟုတ်ကဲ့ပါเนาะဦးကျမတန်ခိုးလူဦးကျမလာတဲ့3လက်ပါ3လက်ပါဗျာเนาะမယုံကျွန်တော်ပြော3လက်เนาะလက်3ပါဗျာလက်3စားပဲချိန်ပါဗျာနော်အားပေးရဝန္ဒနာချင်းပြောချင်းစီတော့ကျေးဇူးတင်တယ်ဗျာနော်ရှင်သမားတော်အားပေးပါအားပေးရကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါကိုချိုတော်မင်းဦးရေနော်ပွဲမရှိမဲ့အဓိကဒီပါလှုပ်ပေးတဲ့ဖွင့်မှန်ရှင်ပြိဿနေခြင်းများခြင်းနဲ့ဆိုင်ဒါရှင်သမားတွေချင်းခတ်ပြီးတော့ဘတ်3တော်ရှင်နဲ့ပြီးဆုံးသွားရင်ချိန်နဲ့ပါတယ်နော်အဓိကပွဲစီဖို့လည်းမလိုပါဘူးဗျာဒီကတို့ပြည့်ရလို့ပါနော်ဟိုကဟာလို့ပြောရပြန်နော်ဒီကပြည့်တိကူပွဲတော့ဖြစ်နေတယ်နော်ပြည့်စေတော့အတင်းမလာတော့ပါဘူးကိုကောင်လေးရေနော်ဟုတ်တယ်ကိုနိုင်လေးထိုင်နော်ကျွန်တော်ညအချိန်နှောက်ပွဲကြည့်နေရှင်တုံရရေနော်
ပတံပွဲကြည့်နေရတယ်လို့ပဲလက်4ပါဗျဟုတ်ကဲ့ပါကိုကြီးနော်အဲစပစ်ပါဒါတော့ဘုရားဌာနပွဲလေးရှိပါပဲနော်โอ้ล่ะป่ะไต๋มวยเนี่ยจีบวยกว่าเลยหอกแกป่ะหอกดิกูไหนโตเล่นเนาะไต๋มวยเนี่ยจีบวยแล้วกว่าไต๋มวยแล้วลูกเสิ่งဝင်ษาหมู่เนี่ยเนี่ยจีบวยแล้วเสิ่งဝင်ษาหมู่มาပါเลยป่ะเนาะแกบลูรู้อุ๊บเปี่ยว2ตีนเปลี่ยนจ่าเลยป่ะเนาะถ้าเบตีนอนันยามเลยก็สร้างจีอ่ะครับเออกูเย่ป่ะเองเนาะจ่าพันวะบูรอป่ะเนาะเราตะทုံเนี่ยพันจ่าได้มาป่ะเนาะตะสะทုံสีสายอ่ะชิงกวนဖြစ်ပါတယ်ป่ะเนาะเซเลฟเฟอร์นี่ละมูดิโอ้ละบาโอ้ละบาโหมาเนาะไฟลายนี้เลยละฟูบาดีละฟูบาดีเนี่ยก็คอมพิวเตอร์อ่ะก็มาแล้วก็มาเลยนะเนาะอย่าจะชมเลยเนี่ยครับเออตีนะตีมาเลยสู้อ่ะเราไม่ตีกันเนาะทีนี้ชินนายเนี่ยโหอ่ะนายเนี่ยตีนะตีมาเนาะมีนี่นายเนี่ยตีนะโอเคนายเนี่ยตีนะตีมาว่ะชုံးเนี่ยตีนะชုံးเนี่ยสู้ถั่วอย่างเลยอ่ะไล่เลยนะครับโนบิล่ะฮะๆๆนั่นน่ะเหรอฮะแล้วเดี๋ยวเสร็จแล้วเนาะแล้ว4บาทว้าบ้าบ้าဟုတ်ပါတယ်ရဲပိုင်မြန်ကလေးရဆိုတော့ဒါကျွန်တော်တို့ပထုံဘက်ကိုပြန်လာမှာဖြစ်ပါတယ်မြန်ကလေးကနီးနီးလေးပါနော်ကောင်းပါတယ်ဗျ14ပါဗျာနော်ဘရတလုံးမိသွားပြီဗျာနော်ဟုတ်တယ်ကိုစောထိုက်နော်ဆက်ထိုက်ပေါ်တော့လိုက်လေပဲဗျာနော်ဟုတ်ပါဘူးဟုတ်ကဲ့ကိုဝင်ရရင်ညီလေးလောက်ပါတယ်နော်ကို4ဝဲမှာအထစ်စားပေးပါဗျာနော်မှ14ပါပဲနော်ဟုတ်ပါတယ်14ပါပဲဗျဝိဟိပွာဆက်14ဝမ်းပါဗျဟုတ်ကဲ့ပါကိုအောင်နိုင်ထူးရေနော်ဒါနီးပြအတန်ကျွန်တော်ရှိမှရှိပါရဲ့နီးပြအားထက်နီးပြမေးလို့လေဥจมาပါရေးတာဥจมาမဟုတ်ဘူးเนาะအရှိမပါသေးရငါဥထပ်ပြောရင်ငါပြောရဲ့ဥจมาဆိုတော့ငါမပြောဘူးစစ်ဝမ်းမှာမှန်ကတော့စစ်ဝမ်းဖြစ်သွားပြီပဲเนาะဟုတ်ပါတယ်တို့ရောက်ရောက်ခုံပေးရမယ်เนาะวันสิบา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 ဟုတ်ပါတယ်ကိုရဲပါရင်နော်ဘင်းညီကူရှေ့ကခွင်းမှာဟုတ်ပါတယ်ဒီဘွဲတော့ပထမပွဲစဉ်နော်စစ်ဝမ်းမှာလာပြီးအပိတ်လို့ပါဟုတ်ကဲ့ပါရဲပါရင်နော်လာခဲ့ပါပါတယ်ဒီဘေးနဲ့တက်ကြီးရအကြည့်မကောင်းဘူးနော်ဒါတော့မဲလိုက်ရဆိုတော့ဖြစ်တဲ့အတွက်ပြိုင်ပွဲကတော့သူချတဲ့တဲ့နဲ့ခက်ရမှာနော်ခက်ကစားမှာပဲဟေးလောက်ဝိုင်းစပါဝါစပါနော်စပါအမှန်လားဥစ္စာအေးချင်နေလို့ပြောတာလားမပြောတာ
ไตกาอตินเนี่ยเตยดอตินสิบาเลยเนาะช่องถั่วป่วยเนี่ยဖြစ်ပါတယ်ဗျာเนาะไตกาอตินเนี่ยเตยดอตินไอ้ป่วยဆိုရင်တော့မြိုင်းဆိုင်มาဖြစ်ပါတယ်ဗျာเนาะဖြစ်ပါတယ်ငါစရာရေငါစရာညာအခြေတော်တင်มาဆိုရင်ဖို့ပြည့်လွှဲပြီးတော့ငါစရာတပည့်တာတာကြီးဂျုံစောအဲ့တို့ရတကယ်ကြည့်ကောင်းမယ်ဗျာเนาะဟုတ်ပါတယ်ကိုဇွဲထည့်เนาะအောင်ရမြင်းနဲ့ပြောပါတယ်အဲ့3ပါဗျာเนาะ အဲ့ဘာကိုခွေးဟေးအဲ့ဒါပဲကျောင်းဆရာမရပါဘူးเนาะကျောင်းဆရာဌာနဆိုင်ရာဘိုးတွေဖက်နေပါတယ်เนาะအဲ့ဒါကျောင်းဆရာပြရင်လိုက်လာလို့မှာဖြစ်ပါတယ်ဒီဘွဲပြီးရင်တော့ဒါလည်းမြတ်တဲ့ဘွဲရှိရတယ်เนาะဆိုင်တဲ့ဘာကြီးကထိုင်းမှာပါเนาะခုရှုံးတို့ချစ်လာကိုပြန်အောင်မယ်เนาะမမပြီးဘူးဒီမှာအရင်ပွဲကောင်းနေပြန်ကြည့်ရမယ်ဗျာเนาะအဲ့ကလကသာသာကြီးတို့ ဆိုဆိုလို့ခါပါတို့ခွေးပါတို့နဲ့ခွေးပါတို့ခွေးပါတို့နဲ့ခြေသားပွဲဗယ်လေးလောက်ရှိတယ်ခြေသားပွဲတွေကတိုင်ပွဲမရှိရဲ့ရဲ့တော့အတန်90ကျော်လဲရေးတယ်မှာညနေပိုင်းနေဖြစ်ပါတယ်90ကျော်လဲကစားသမားဟောကြီးတူအောင်တို့ပွဲလည်းရှိတယ်ဗျာနော်အားပေးပါအမေတူတော့ခေါင်းမူပြီမဲ့စောရချီတော့ဗျာပြလိုက်တယ်ဝဲကြီးဗျာရန်နေပြီမရသူ့ဘာညာဖို့နေစမ်း ပြန်လိုက်တယ်ဝဲမရှိသေးပါဘူးเนาะရေးပိုင်83ပါအဲ့83ပါအဲ့83ပါဒုတိယပွဲကြရင်တော့ဘယ်လိုဆက်ရမလဲเนาะခရိုးကံပါဆိုတော့ဒီဘက်ကိုချင်းပါပဲဒီပါဒီပါဟောပါတယ်စားပြတာ83ပါเนาะ38ဆိုင်မှာ 3 8ပါဗျမကြပါဘူးပဲကျွန်တော်ဟုတ်ပါတယ်ရှေ့ရှေ့3ပါရှေ့ရဆော့ဆော့ရှေ့ရနေဆော့ဆော့နေထိုင်နေတဲ့အဲ့ဒီတက်တဲ့အကိုဘင်းဆိုင်ပါတဲ့ကြောက်ကုန်ပဲကြက်ဘယ်လိုကြည့်ရှေ့တန်းပါဟုတ်ပါတယ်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 ဟုတ
ก็ดีเนี่ยดีเนี่ยบัวเรียกว่าสับบัวเรียกเปลี่ยนบัวเรียกตันเดียวหลุดไปไหมเนาะเนี่ยตัวไปไหมลูกจ้าเลยตัวไปไหมอะไรอุจมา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 อุ
ไหนตรีบ่ครับอัธเทเตยจ้องเสียพายบวยไม่ใช่บ่เนาะไอ้บวยเนี่ยเอ้ยเว้ยบ่ได้10 3ผิดตัวอีกแล้วเนาะ10 3บ่10 3บ่เลยจะว่าเสร็จบวยไม่ใช่ดีกูเนาะเนี่ยตะไดมึงบ่ใช่เลย ကတော့3လက်ပါဗျာကြီးတိုင်းပဲလေးဘယ်လုံးသွားမှာကိုကတော့ဒီဘက်ပြီးကိုကတော့ပွဲလာအဲဒီဘက်ရင်တော့တန်ဖြူစီရနဲ့ကျွန်တော်တို့တင်းမန်ကလေးနဲ့တွေ့မှာဖြစ်ပါတယ်နော်ဟုတ်တယ်ဟုတ်တယ်အဲဒါတင်းမန်တိုင်းသားမို့တင်းမန်ကလေးတိုင်းသားလိုက်တာစပွန်ဆာလို့တော့ပြောလို့ရတယ်တင်းသားပြောကြမလို့ရတင်းမန်လေးတို့တွေ့တယ်ဟုတ်တယ်စပွန်ဆာလကားပေးရအောင် ลากาไปได้แล้วโอเคป่ะกูอ่ะปัดตะรุก็ป่าวอยู่เนาะปัดตะรุ39บ่าวะลัดตรีบาเออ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 เ
ကျွန်တော်တို့ဒါပဲပြစ်ပြစ်သွားရင်တော့ပေါ်လေးကတော့ဘလုံးမှုလာတယ်ဗျာကဲဒီဘွဲပြီးရင်တော့တင်မန္တလေးကိုသာပြုတဲ့တိုင်သာယာနဲ့အေးတိုက်ကကလာတို့ရဲ့နှစ်သိန်းရှင်ပဲနဲ့ဘွဲရှိတယ်နော်အဲ့တင်ကတော့တကယ်မြရတယ်ဗျဘယ်တင်ဟုတ်ပြပါဗျဟောလေတာမျိုးစရကိုအောင်လို့လေကိုအောင်နဲ့တိုင်သာကိမန္တလေးနဲ့ဟုတ်ပါတယ်တင်မန္တလေးကိုသာပြုတိုင်သာယာနဲ့ ตัวนี้เสียก็เอามาเนาะเฉยวินะตัดตัวแล้วเนาะอะเดอมิวเซียกูเอารูปอะเทนเนี่ยใช่เนาะที่จําไม่ติดกูแท้เนาะกาปวยเนี่ยที่ปวยพี่เนาะตัวมิวเซียอะเทนเนี่ยเข้ามาพี่ป่ะเนี่ยดิปวยพี่อาทิตย์โตปวยเนาะก็ได้สู้ป่ะเต็มมันเลยโหไม่เสร็จไปยังไม่สู้เนาะจองตาโดนเลยเผยอีป่ะเต็มโหว่าเนี่ยเสียเต็มดีกว่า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 เ
好吧。啥呗？这龙虾啥的，别弄。好富啊！加一，我们加一。哈哈哈哈哈！加点肉，来吧。哎呀！咦？啊，这鸡的。好，好吧。好干的，乌鸡嘛，得鸡肉，好干。好干嘛？过年出来，过过一来，白白出来都，不把个定下来，我吃的在哪里？大麦，他这个定下来，都得过年发年的，发大牛不稀有的，大盘白肉大盘的比较多。我要啥的？定，出来我吃的在哪里？喏。佛好吧，快好起来呗喽！
ไปเอาซาเบชิมาอย่าเนาะซาเบชิมาဟုတ်ပါလေကိုဟန်နီကိုရေနော်ပြိုင်ပွဲအေးနေတဲ့အချိန်မှာချင်းရင်တိတ်မတူတဲ့အသိနဲ့အသိသွေးဆုံမှုကတော့တိတ်မမြန်ဘူးပေါ့ဗျာနော်ဒါပေမဲ့ဒုတိယပွဲတော့ကောင်းပါဗျာနော်တင်းမန်းကလေးလှိုင်သားရချုပ်ကြီးရေအသိနဲ့ကျွန်တော်တို့တိုင်မြူစီကကိုအောင်တို့အသိနဲ့တော့တကယ်ပွဲကောင်းတစ်ပွဲပါနော်ဒါကိုအောင်တို့ဆိုရင်လည်းတော်စင်သုဒ္ဓတော်မြော့အသိတော့နောက်ပွဲပြင်းနဲ့နိုင်ပြီးတော့နော်နောက်တစ်စင်ကိုတက်ထားတဲ့အသိဖြစ်တယ်နော်တိုင်မြူစီအသိဆိုရင်လည်း point快吧ဒီဆုံးပါရေနော်ပထမပွဲငယ်တပွဲကတော့ကျွန်တော်တို့အားဖြင့်ရေမပန်ကြီးတင်ရတော့15မိနစ်5မိနစ်အနိုင်ရရှိထားတယ်ဗျာနော်အဲဒုတိယပွဲတော့ကျွန်တော် live မပိတ်တော့ဘူး select link ပေးမှာဖြစ်ပါတယ်အားလုံးပဲနော်အားပေးတဲ့ညီကိုတွေအားထည့်ရပြည်သက်တွေနော်အဲကျွန်တော်ဒီဘက်အတင်ရတော့ဖန်ကုလားပြုတ်တိုင်းဖန်အတင်ဖြစ်ပါတယ်ဗျာနော်ဟိုဘက်ကတော့ကျွန်တော်တို့အနိုင်ရလုံးတည်ရဲ့လိတ်သုံးအောင်တင်ဖြစ်ပါတယ်ဒီလိုင်းမချရဘူးဘယ်ပြောနော်မချရဘူးအကသာစိတ်နဲ့အားပေးတဲ့ဖန်ချားကြီးတင်လဲအားပေးကြပါဦးမယ်နော်ဘုရားကတည်းကစစ်ပေးတယ်ဒီဖုန်းကြီးဆိုင်နော်တောင်းအတူတယ်လေအဲပထမပွဲစဉ်ကတော့အာထီတို့နိုင်ရရှိတာပဲနော်ဒါဒုတိယပွဲစဉ်ပြန်ဆောက်တော့မှဖြစ်ပါတယ်အားလုံးပဲကျွန်တော်လိုက်လေးကိုမပိတ်ပဲနော်သတိုက်လွှင့်မေးနေရဖြစ်ပါတယ်ဗျာနော်ဒါဘက်ရှော့သူတွေဖြစ်တဲ့တယ်နော်ခါလေးလွှင့်မေးလိုက်မယ်ဗျာဒီပွဲကိုเออพันจ้าอีเตียนก็ซาบิสะทูมาဖြစ်ပါတယ်ဗျာเนาะเลทโอเวอร์ရှင်ဝင်ชุบทูได้ဗျာเนาะอ๋อก็ลงแล้วครับเลทโอเวอร์จ้าลูกเลทโอเวอร์အဲ့ဒီစာပေတလုံးစတင်ပေါက်ရှိသွားပြီနော် 1 let ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ပါ like ပေးတဲ့ share ပေးတဲ့အသေးပေးတဲ့ပရိသတ်တယောက်ချင်းတောင်ကျေးဇူးတင်ပါတယ်ဗျာနော်အားလုံးပဲဘေးုံခံပြီးကြီးတဲ့လူတွေခုံခံတာအလကားမဟုတ်ဘူးခုံထဲမှာထည့်ထားတာတော့တောက်ဘူးဒီအဲ့လိုကားပဲမဟုတ်โอเคပါကိုလေးရေเนาะဘယ်တင်မှာတော့ဘင်လာရင်ရဲ့နေရာမှာအတုဝင်ရောက်ကစားတာတွေ့ရှိရတယ်ဗျာเนาะ1 let ပါโอเคပါကိုလေးရေ1 let ပါโอเคပါကိုကံဦးရေနော်ခြေတို့တင်ပါတယ်ဗျာနော်အဆင်ပြေတဲ့အတွက်အဆင်မပြေလဲပြော့ပါနော်ကျွန်တော်တို့ခါကြရင်အင်တာနက် line အချိန်တွေကြောက်ခါကြရင် line ကဝါတာတာတွေနဲ့နော်အထစ်တွေနဲ့ဖြစ်တာလဲနော်အားလုံးပဲတိတ်ကြီးခံပြီးကြည့်ပေးကြတဲ့ပြိသက်တွေကိုခြေစုအများကြီးတင်ပါတယ်ဟယ်လိုဟုတ်ကဲ့ဝန်နီယာပါတယ်နော်ထိတ်ကစားတာတွေ့ရတော့ဒီဒီရောက်တယ်မတူလက်ပါအဲ့ဒါစားပြီးနောက်တစ်လုံးထပ်ပေါက်တယ်ဗျာနော်ကျွန်တော်မိမရန်ကုန်မှာထားခဲ့ပါတယ်နော်ကျွန်တော်ဒီလက်ရုပ်ရှင်ရိုက်ဖို့တယ်စကားတွေရိုက်ဖို့ရှိလို့နော်
မဲ့3လက်ပါအားထည့်စားပြပါဗျာနော်ဟုတ်တယ်ကိုတရားဆိုရေနော်ကျွန်တော်ဒီနေ့ကပြောရဲနော်ဒါကျွန်တော်အားပေးတဲ့အတင်နိုင်ဟောကျွန်တော်လည်းပြောတာပေါ့မဲ့4လက်ပါအစသက်ပါရင်ကျွန်တော်အော်ဂန်ထိတာပေါ့နော်ဒါကျွန်တော်တို့စတာပါမျိုးမျိုးကြောမျိုးကြောရှိပါနော်ဟုတ်ကဲ့ပါကိုစော်လိုက်ရေနော်ဒါအတုဝင်ဆော့နေပြဖိုးလက်ပါဗျာဟုတ်တယ်အချင်းနိုင်ပါလို့ဒီစတိုင်းဖြစ်သွားโฟลละบาอาทิตย์ซะไปบ่ล่ะเนาะละโฟซะไปเฉยมาเออไลน์อ่ะแชร์ดิไปให้อะไรไปให้ลูกไม่ด้อยหรอกเนาะไลน์ไม่กล้าหรอกล่ะกวยเอ้นี่ลูกล่ะเปียไอ้ก้าวไม่จ๋าหรอกโหจิ๊ดบาโอเคป่ะกูไม่อ่ะเจตุอ้ายติมาเนาะเราจะชิชุได้ปริศาจเจ้าชินที่ไหนอ๋อเจตุติมาได้เอยงคันพี่เฉยงคันพี่แล้วมาเนาะไปเจอไอ้โอเคป่ะกูละจี้เนาะมามาอ่ะมามานี่ป้องนี่มาป่ะมามาป้วยไหนนะตัวเราลุกได้ไล่ลุกได้ป้วยตาอมัส10ละบาครับครับคอร์ดาไฟในมาอฉองซุงป้วยสินด้วยเนาะเตต้องก็อเต็งอฉองซุงป้วยสินโดออกมาครับဒုတိယပွဲစဉ်ဆိုရင်တော့ဒါတိုင်ပြူချန်နဲ့ကျွန်တော်တင်းမန်းကလေးเนาะနိုင်တာတကယ်ကောင်းတဲ့ကစားသမားတွေနှစ်ဖက်တွဲဆုံမှုဖြစ်ပါတယ်ဗျာเนาะ382ယောက်မင်္ဂလာပါဟုတ်ကဲ့ပါအရင်လိုပါပဲကျေးဇူးအများကြီးတင်ပါတယ်เนาะလတ်စစ်ပါလတ်စစ်ပါဝါဝါစစ်ပါခွာနေတာနော်ခဏခဏအားပေးပါဒီကိဒီအားပေးပါနော်နောက်ပွဲတော့မြိုင်မြို့ဟုတ်တယ်เนาะတန်ဖြူစီရဲ့အသင်းနဲ့ကျွန်တော်တို့เนาะတင်းမန်ကလေးလှိုင်တာအသင်းနဲ့ဖြစ်ပါတယ်เนาะဒါတန်ဖြူစီရဲ့အသင်းဆိုရင်လည်းเนาะဒါဥပြောင်းကာကြီးအသင်းကိုနှစ်ပွဲပြည့်တဲ့နိုင်ရရှိတာလားเนาะဟုတ်ကဲ့ပါကိုတန်းဝင်းရေเนาะဟုတ်တယ်ကိုထွန်းရေဆိုင်ရစတီးကွက်တီးပဲနှလုံးဘုမဟိုကဆိုင်ရစတီးလုံးဟုတ်လားအဲ့ဇောကလေသူစစ်ပါစစ်3ပါဗျာနော်လိမ့်မလေးထိုင်ပါတဲ့မမစင်စင်လေးခတ်ပါတဲ့အခုခတ်နေတာပဲနော်ကစားသမားတွေကတော့အာတစ်ဖက်တင်းတစ်ဖက်တင်းနဲ့ဒါမြင်ရတယ်ဒါပြန်ပွဲမှုတော့ဒီအုပ်စု300 300ကမြင်ရတယ်နော်
ถ้าพี่มาเนี่ยต้องเอาเนี่ยเอาดอกแค่ลูกเนี่ยใส่หนูเนาะโอเคเล็กๆท่านโอเคท่านว่าเล็กๆเลยโปรดิโปรดิจ้าโอ้มาโฟสิบาโอ้ยอย่าพิมพ์ยาเนาะอ๋อมาดิดิเนาะโฟบาชื่อดิล่ะฮะนะครับเดี๋ยวก่อนเฮ้ยมันเหรอไอ้ระวังระวังระวังเฮ้ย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 เฮ้
Dah jauh dah le. Awak ni cakap lelong nak apa? Macam mana le? Belum lulu deh. Kuala Lumpur macam ni. Cilong kan? Jangan le berfikir apa. Siapa? Lulu. Lulu apa jangan? โอเคดีมากเลยตลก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 ต
ก็พอไปหมดแล้วมาเจ้าหมาก็ชอบนะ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 เจ้าหมาก็
Left five, huh?
ဝမ်းခိုင်ပါဖိုက်လက်ပါဖိုက်လက်ပါဗျဖိုက်လက်ပါဟုတ်ပါတယ်ตาลงนี่ดูว่าโอเคไม่เสียจักบานะเนาะเราตายเอาเนี่ยไอ้น่ะเล้ตดตะนี่ดูว่าเปียปรมาบวยอ่ะกูนี่เล้ตรงออกไหนวะเนาะดุริยะบวยเล้ตรงออกอแม่บลัชอยู่เลยไม่ดีอูดุริยะบวยอ่ะอแม่จนเราไม่ดีจ้ะเนาะมาป่าวะเนาะตะบวยจ่ายเนาะตันหมู่เสียอะเต็นเนี่ยเต็นมะตะลีกูดาบิ้วไตตายา3เนี่ยไฟไนท์ဘွယ်တဲ့ပြန်ဘွယ်เนาะရှုံးတော့ဘွယ်ရှိပါတယ်အဘွယ်တကယ်ကြည့်ကောင်းပဲမယ်เนาะအဘွယ်တော့သုံးဆိုတိုင်းကျန်းဆိုတိုင်းကျူတဲ့ဘွယ်ပါဗျနောက်တော့ဘွယ်ကြတယ်ကျွန်တော်လက်ရပါမယ်เนาะကျွန်တော်မန်လေးဘက်နဲ့ကျွန်တော်ဘက်ဖက်ပြီးတဲ့အတွက် sorry ပါဗျအားလုံးအားကိုးပါရအောင်ဟုတ်အားကြောက်ဆွေးတော့ဒီကျုံးမယ်เนาะဆက်တက်ပါဘာမင်္ဂလာအိတ်လက်ပေါင်းဖယ်ပါတော့ကမျိုးရှိဒီပါဘယ်လဲလက်ပေါင်းဟုတ်ရပြီ။ဟုတ်။ဟာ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 ။ဟတင်မန္တလေးကိုစားပြုလိုင်းသားရကျောင်းသားကတော်လေးဘယ်ကြီးတို့ရဲ့ဝယ်ရှိရပဲနော်ဟာအားလေးတော့ဟာအဲ့ဘယ်တကယ်ကြီးကောင်းမပေါ်တော့ရနော်လက်စစ်ပါမှာကတော့လက်စစ်ဖြစ်သွားပြီမှတ်လက်စစ်ပါအားလေးဟာဘယ်လိုလဲမလူလဲကစားတာတော့အတွတ်ဖြစ်တယ်မနော်တို့ပါဟုတ်တယ်ဖိဆိုကဖန်အောင်ရောက်နေပြီပေါ့နော်ဒါကုဏနာတို့ဂရုစိုက်ပါကျွန်တော်ရန်ကုန်39ကိုင်းကိုဆင်းလာမှာဖြစ်တယ်ဗျာနော်ဖိဆိုတို့ဖိနန်နဲ့ဖိကြောက်ဖို့ဖို့အတွက်နော်ဟုတ်ကဲ့ပါအောင်လေးကန်အောင်ဖို့ဖို့ထားခဲ့ရအကိုကြီးကျွန်တော်အိမ်ရလေးတွတ်တက်နေလို့ပါနော်မဟုတ်ပါဘူးဗျာကျွန်တော်ဒီမှာတော့မကားရခဲ့ရတာပူဒီယာဆိုတော့ကျွန်တော်မကားပေးကြနော်ကဘာမှဆက်ဖို့မပြောဘူးဘာမှမကားခိုင်းမင်းကဟိုမှာပတ်ထိုင်ကြီးကြီးလုပ်နေတယ်ဘာလို့ပုံကြီးလာလဲမသိဘူးအဲ့လိုပလေးတာကိုမင်းကလစ်ကြီးရှောက်ရှောက်ပြောမင်းကခုနကသွားထိုင်နေတာကြီးပါတယ်ငါတို့မကားဘာမှလည်းမပြောခဲ့မင်းတိုင်းထားသွားတာဟုတ်ကဲ့ဖိစီတော့မလာပဲနော်ဒီမှာဖိဆိုတော့ငါတို့ကပဲဆောက်ချင်မကောင်းသလိုပါအောင်လည်းမပြောရဘူးငါဖိဆိုတော့ဖိခွေတော့ဘာရှိရလဲနားမလားငါအဲ့စကားကိုပလီပါမပြောတော့လို့ဖိဆိုတော့ဖိခွေတော့ငါတို့ပြောခဲ့တာလေကောင်ကားပေးလို့โอเคจ้ะกูเนี่ยกูเนี่ยจ้ะกูเนี่ยจ้ะมาပြောล่ะเอ๊ะอ่ะเป็นบ่าโลงาๆนําเมช่อๆอยู่ไม่ติเมงาโลเซยออกมาตะเนี่ยยันไดไลท์ไดเป็นกูเนี่ยโจจอกายนะตูสาเปียกูเนี่ยโจป้ายใหญ่ชิดูไปแล้วหวยเซยปิ๊ดแล้วเนาะเนาะเซยปิ๊ดบ่าเลยเซยแล้วมันอยู่ไงตึกไม่เซยงาตะกอเซยได้กองบันบันไลน์ไปไว้ว้าวบ่าวบ่าเลยอ๋อกูเนี่ยเนาะฟาเตลียะแท้อ๋อเนี่ยด้วยสิบบ่าเนาะด้วยสิบบ่าเอ้ยด้วยไอ้บ่า
ဆွဲအိတ်ပါဗျအိတ်ပါဟိုဒီကဒီကအိုင်တွေကနားနေရတော့ဆွဲစစ်ပါဟာသူ့ရဲ့စားပြီးတော့ကဲလူတိုင်းပါတော့နော်ဟောပါရောဟောပါရောဒီတော့အဲနောက်တစ်ပတ်ချက်တက်ပါနော်ဟုတ်စစ်ပါဟုတ်စစ်ပါဟုတ်စစ်ပါဗျဟိုကတော့စာဖတ်ပြန်တော့တော့ပြောင်းလို့ရတယ်တော့ချုပ်ပြန်လို့ရတယ်ဒါဆိုရင်ဒီလိုမျိုးတော့ဆိုင်တာရဲထောင်ကောင်းကြီးလို့ချပေးမယ်ဟုတ်ပါဟုတ်တယ်ဟုတ်တယ်နာနာငါရဟိုလေးဂျာကြီးရဲ့မေကောင်းကြီးကိုဖိနေရချပေးချပေးလို့တုံးတယ်ချပေးချပေးအစရိအစရိရဲ့အစရိရဲ့ဟိုဟာရဲ့ဖိကြရဲ့ဖိနိုင်ရဲ့ဖိဆိုးရဲ့ပြေးမယ်နော်တုံးတက်စပြီပါဟုတ်စပါအဲ့ချုပ်ပြီးနော်ကောင်းပါဒီကြားကြီးတော့ point ဖြစ်သွားပြီနော်တို့မှာ point ဖြစ်သွားပြီနော်တော်ပါဒိန်းချမ်းပူရအောင်ရှင်းမဲကြည့်တာရန်ဖြစ်တာပဲကြားတယ်ရန်ဖြစ်တာမဟုတ်ဒါဆတာပဲတော်တော်နော်ကျွန်တော်တို့ပါတယ်ဒီမှာရန်ဖြစ်ကြဘယ်မှမရှိဘူးကိုယ်ရေနော်အကုန်လုံးအချင်းသမားတွေပဲ point ဖြစ်ပါဗျအစ် point ပါမှာ10 point ပါ point ပါဗျไอ้เนี่ยไอ้นี่โคโคเมย์ปะนอกกว่า4ตัวออกมาได้นะได้เลยนะ7 point นะประกาศ7 point มา7 point มาโคเมย์ด้วยอ่ะไอ้นี่กูก็ป้องเสร็จเลยเนาะไอ้นี่โอ้ยไอ้พวกตาดิโปรเนี่ยเสร็จเนาะตาดิโปรมาจีเนี่ยเสร็จเลยใช่ป่ะจะไม่โดนอะไรหรอกกูก็รอกูอยู่เนาะเต็มยิงไอ้เนี่ยไม่ยอมรับหรอกเนาะโอ้มาเลยဘောမီလာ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 ဘောကောင်းတော့ကားခိုင်းနေတယ်ငါပုံတော့ကားလာမှုဆိုပါဘာကြီးကတော့တော်ဝဲတော်ပြေးပါဘာတော့ပေါက်လို့ပေါ့တယ်ဟောလဲအနေနဲ့မေးချင်အောင်ဖိုက်တယ်တိုင်းနဲ့ဖိုက်တယ်ဘုရားတော်ဒီနေ့ပွိုင်ပါဖိုက်ပြီးတော့ပေးပါ7ပွိုင်ပါဘုခမ်းမှာခမ်းမှာဒီပုံတော့ပုံတော့ပေါ့တယ်ပေါ့ပါရော8 point 吗8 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 point 吗8ပွိုင်နိုင်စားပစ်ချိန်ပါဗျာတော့လေးတော့ပဲစားပစ်အောင်ဒီမှာကတော့အပြည့်နဲ့စားပစ်ထပ်ထိုးပါကဲပထမဆုရတာအားရဖြစ်စီဆက်ဒီတော့တော့ဆက်ပြီးကြာတော့ပါလို့နိုင်ပွိုင်ပါနိုင်ပွိုင်ပါနိုင်ပွိုင်နိုင်ပွိုင်ပါနိုင်ပွိုင်ပါနာပါဗျာအင်္ဂါလာဒီကောင်းလာနာချီလက်ပွိုင်ပါပြေရညာရဲ့စောပိုင်းအတွက်လက်ပွိုင်ပါလက်ပွိုင်ပြေသွားလက်ပွိုင်ပါဘာကလဲအတွက်ကြည့်ရထိုးနေရဝိုင်လက်ပါအတွက်ကိုထိုးလို့မရဘူးဝိုင်လက်ပါလဲလဲခိုင်းပြတော့ညာကလာသွားမယ်အတွက်ပဲထိုးမယ်ဒီပိုင်းသွားမယ်ပေါ့ပဲရှင်ပေါ့ပေါ့ပြာတော့ပါလက်ပွိုင်ပါလက်ပွဲပါနော်ကျွန်တော်တခါလေးလက်ပွိုင်ပါလက်ပွဲလုံးနဲ့ချောလို့ပါလက်ပွိုင်ပါဘယ်ဒီပြန်တိုက်ပြီးချက်ပေါ့တော့ချောက်ကိုတွေ့နေပြီးသွားလဲကစားကြီးစားကြီးခုတ်ကိုချက်ကြီးပွိုင်းလက်စားပစ်ချိန်ပါလေနော်လေတော့စားကြပါပွိုင်းကျန်ကဲဒီပွိုင်းလက်ပါတော့ဒီကိုခိုင်းတာပြည်တယ်ဝေးဝေးပါလက်ပွိုင်းမှာစားပစ်ချိန်ပါဗျာနော်တ
တို့ဟာတယ်ဘောပြာသူတို့စပ်ကလည်းတို့ကြီးပဲထိုးလိုက်11 point မှာဖြစ်တယ်နော်အဲ့ဒါကအမှတ်တက်လာ11 point 11 point 11 point ပါဗျာနော်ဒီလိုကြီးကျွန်တော်လောက်လာတလေးနဲ့တန်ပစ္စည်းတုံးတယ်ဗျာတန်တာတုံးလို့ပြောလို့မှန်ပါလိမ့်မယ်နော်တန်တာတုံးလို့တန်ပစ္စည်းတုံးတယ်ဗျာနောက်တစ်ခုအဲ့ဒီ point ဝမ်းမောင်းတကယ်ဝဲချိုနှဲတန်တလေးတင်ဒီကလူပြန်လာတော့လိုက်ပါဗျာဒီကလည်းလောက်ကြီးနဲ့ဒီပြတ်တို့1 point စာပဲချိန်မောင်းချိန်ပါလို့ဇေဘသူကလိုက်ပါမနေ့ရေတဲ့အော်လာလိုက်မှမရှိဘဲနဲ့ဘေးကြီးတွေကတော့လုံနေပါတယ်12 point ဖြစ်သွားပြီဗျာနော်12 point 12 point ဖြစ်သွားပြီမယ်နော်ဟမ်ဘယ်ကြောင့်ဒီကြောင့်ရေးတဲ့ဘင်းရှော့ဝင်တဲ့ဖာတဲ့ဆီလိုက်ချင်တော့ကဲဒီပွဲပြီးရင်တော့ဒီတရီတွေ point တွေပါ꽌စင်လည်းမြတဲ့အရသာကြီးကြီးပွဲဒီပွဲပြီးလာမယ်ဗျနော်ကိုအောင်တရိုက်စိုးဘယ်လေးចောင်းသားក្រុងလေးបេរីတို့ရဲ့ပြန်ပွဲឈុំတဲ့ပွဲရှိရဗျနော်ကဲဆုဆုံးတော့ပါနော်អောင်လေးရဲ့ pro ပြီးတော့ဒေတုံးအောင်တင်ရတော့ចាយဖန်တင်ရတော့နှစ်ပွဲပြည့်တဲ့အနိုင်ရရှိသွားတာဖြစ်ပါတယ်နော်ဝန်ဆောင်ရှိတယ်ဒီပွဲပြီးတော့အကောင်းဆုံး꽌စင်တဲ့ပွဲလို့ပြောရမယ်ဗျနော်ဟုတ်တတိယတင်တဲ့တင်မင်းလေးသုံးနဲ့လာပြီပွဲဖြစ်ပါလေဗျာနော်ဟုတ်ကဲ့ဗျာတော့နောက်တစ်ပွဲဆက်လက်ပြီးပါမယ်ဘောလို့ပြောတော့အမှန်ပဲဒီပြန်ဝင်ပွဲကတပ်ပြည့်မှာတိုင်တန်သုံးနဲ့ဒီတန်ပြည့်သုံးနဲ့ရဲသုံးနဲ့လိုင်တရာသုံးတိုင်ဝဲမတိုင်ဘူးကျူလို့ပြောတာအမှန်ပဲဗျာပြန်ပွဲဆော့မှာရှုံးတော့ပြန်ပွဲရှုံးတယ်ကျေးဇူးတင်ပါဗျာနော်အဲ့အောက်ကရမယ်18ဘလာဝဲတော့ပြည့်စေလို့တင်တယ်အင်ကာလေးရောက်မယ်လို့ကြားတယ်ဗျာပြောတယ်နော်ရလို့လို့ပြောရဲ့ကိုရဲ့ကိုရဲ့ပြီးစားတော့